အလုံးမဲမင်္ဂလာပါဗျခொနဲ့သားကြီးများအလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းတွေရှိကြပါစေဒီနေ့တင်းနေတာကိုလည်းမင်္ဂလာတရားတော်နဲ့ညီကြင်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဗျကဲဒီနေ့မှာကျွန်တော်ပြောပြပေးချင်တာတွေကတော့ကျွန်တော်တို့ခொနဲ့သားကြီးများအလုံးတို့အရင်ပြောနေကြတိုင်းပဲတသက်သာကံအလေးမြင့်နေတာကိုပြောပြမှာဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်စနေသားသမီးတွေအတွက်တသက်သာကံအလေးမြင့်ကိုပြောပြမှာပါအဲ့တော့စနေသားသမီးတွေအတွက်ငွေစားကနေဘောကနေဝင်ကြတိကံအနေထားတွေဘယ်လိုရှိနေလဲစသဖြင့်ဒါကိုကျွန်တော်တို့ကစူးစမ်းနေတဲ့အပိုင်းဖြတ်ပြီးတော့ပြောပြမှာဖြစ်ပါတယ်အဲ့တော့ဒီဒေးကြာကြာတော့ထွက်လာမှာမဟုတ်ဘူးเนาะလူသူတူးတယောက်ချင်းစီရဲ့သူ့ရဲ့မွေးဖွားရာမွေးစားတာတွေနာမည်တွေသူတို့လုပ်ခဲ့တဲ့ကုသိုလ်အကုသိုလ်တွေရအကွဲပြားမှုတွေရှိနေပါလိမ့်မယ်အဓိကတော့ကျွန်တော်တို့ရာခိုင်နှုန်းတော်တော်များများမှန်တဲ့အတွက်ကျွန်တော်ပြောပြနေတာဖြစ်ပါတယ်ကဲဆောက်အောင်ဗျစနေသားကြီးတွေအတွက်မွေးစားကနေစံနဲ့အတွင်းကတာစနေချိုအိတ်တဲ့ကာလအပိုင်းချပဲဖြစ်ပါတယ်နော်ဒီစနေချိုအိတ်နေတဲ့ကာလအပိုင်းချမှာကျွန်တော်တို့ကစနေသားသမီးတွေအနေနဲ့ကျန်းမာရေးကိုပဲကျွန်တော်တို့ကဦးစားပေးကြည့်ရမှာပေါ့ကလေးကဘာလို့ဆိုငယ်သေးတာကိုအခြားစီးပွားရေးပါညာလည်းမရှိသေးဘူးဆိုတော့အဲ့တော့ကျန်းမာရေးမှာကျွန်တော်တို့ကဘယ်အရွယ်တွေညံ့လဲကျွန်တော်တို့ကြည့်တဲ့အချိန်မှာကလေးငယ်ရမွေးစားကနေ၅နှစ်အတွင်းကကျန်းမာရေးညံ့နေတာကျွန်တော်တို့ကတွေ့ရတယ်မွေးစားကနေ၅နှစ်အတွင်းကိုကလေးငယ်ရဲ့ကျန်းမာရေးကိုရူးဆိုင်ပါလို့ပြောတယ်။ဘလို့တွေဖြစ်တဲ့တုံးဆိုတော့ကလေးငယ်ရဲ့ဖွံ့ဖြိုးမှုအားနည်းသွားတာမျိုးတွေဖြစ်တယ်။ဉာဏ်ရည်ဖွံ့ဖြိုးမှုအားနည်းတာဖြစ်ဖြစ်ခန္ဓာကိုယ်ကြီးထွားမှုဖြစ်မှုမျိုးအားနည်းတာဖြစ်ဖြစ်ဒီလိုမျိုးတွေဖြစ်တယ်။ကလေးငယ်ကိုဒါမိဘတွေအုပ်ထင်းသူတွေကခူးဆိုင်ဖို့လိုတဲ့အာဟာရကျွေးတာမှားတာမျိုး။နော်လိုအပ်တဲ့အာဟာရမရလို့ခရင်းတွေကအုံနောက်ဆွမ်းခန္ဓာကိုယ်ဖွံ့ဖြိုးဆွမ်းအားနည်းသွားတာမျိုးတွေအလုံးပဲဖြစ်တယ်လို့ဟုတ်ဒါလေးကိုတော့ view site ပါเนาะကျွေးတင်တာကျွေးပေါ့ဗျာเนาะမိခင်တို့တာရမယ်အချိန်မှာအခြားအဟာရတွေရှောက်ကျွေးတာမျိုးတွေအားရမှာမဟုတ်ပဲကျွန်တော်တို့ကခလေးငယ်ကိုเนาะ6လကျော်ပြီးနှစ်နှစ်ကနေဘဏ္ဍာနဲ့အတွင်းဘာတွေဘာတွေကျွေးရမယ်ဆိုတော့အားရမဟုတ်ပဲねမကျွေးပဲね over တင်းတိုက်တာမျိုးအားဖြည့်အချိုကြီးရှောက်တိုက်တာမျိုးလိုမျိုးတွေပေါ့မလိုအပ်တာတွေမလိုတဲ့နေဟာတွေရှောက်လို့မီလို့ဖြစ်တတ်တာတွေဒါကြောင့်ကျောင်းမကြီးကိုဒီကာလတွေမှာကျွေးတင်တဲ့အဟာရတွေနဲ့တေချာမျက်မှတ်တတ်တာကျွေးပြီးအုံနောက်ဖွံ့ဖြိုးမှုခန္ဓာကိုယ်ဖွံ့ဖြိုးမှုကြီးမားအောင်လုပ်ပါလို့ကျွန်တော်တို့ကတော့မှားကြပါတယ်။ကဲစနေသားမီးတွေလည်း17နှစ်ကနေ29နှစ်ကာလအတွင်းဒီကာလတွေကိုတော့ကျွန်တော်တို့ကအဓိကပိုင်းခြားပြီးပြောရမယ်ဆိုရင်ပညာရေးရဲ့စီးပွားရေးရဲ့အခြေအနေအရေးရဲ့ဒီလိုမျိုးကွဲခြားပြီးပြောရမှာပါ။အဲ့တော့ပညာရေးအနေထားနဲ့ကကလေးငယ်ရာတည်ယူနိုင်မှုစွမ်းအားတွေနော်တင်ကြားနိုင်မှုစွမ်းအားတွေဒီလိုမျိုးတွေမှာအားကောင်းပါတယ်ဆရာတွေတင်ပြမှုလည်းသူတို့နားလည်လွယ်တယ်ပေါ့ဗျာကြိုးလဲကြိုးစားကြပါတယ်ဒါပေမဲ့စနေသားသမီးတွေနဲ့အပေါင်းအသင်းမမားဘူးတော့လိုတယ်လို့ကျွန်တော်တို့ကမြင်နေကြတာအခုအရန်ဆိုးတဲ့စာမလုပ်ဘူးဂိမ်းကြီးပဲစော့နေတယ်နော်စသဖြင့်ဒီလိုလေနေတဲ့ကလေးတွေကိုသွားပေါင်းမိရကတဆင့်ကိုပါလေသွားတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်ကလေးငယ်ရဲ့ပညာရေးကံပန့်ဖို့မှုကြီးအားကောင်းတယ်သူတို့လည်းကြိုးစားနေတယ်အပေါင်းအသင်းမှားလို့ပြတ်သွားတယ်ဆိုတော့မကောင်းဘူးပေါ့ဗျာ။တော့မြင်းကောင်းခွာလေးဆိုတာမျိုးမဖြစ်အောင်မိပါရယ်ယူဆိုင်ပါ။အချစ်ရဲ့အိမ်တော်ရေးနော်စနေသားမီးတော်တော်များများအိမ်တော်ကြတာတိတ်နောက်မကြောက်ကြဘူးဗျာနော်။မူလဇာတာကိုမအောင်အိမ်တော်ရေးနောက်ကြတဲ့အပြူကြီးဖြစ်နိုင်တဲ့ဇာတာတွေကလွဲလို့အိမ်တော်ရေးနောက်မကြောက်ဘူး။29နှစ်အတွင်းလောက်မှာပဲအိမ်တော်ကြကြတာများတယ်။အဲ့တော့ချစ်သူကြီးသားရလာပြီဆိုရင်တော်တန်တန်လူသိချင်ကြမပြောပါနဲ့လို့ကျွန်တော်တော့ပြောချင်တယ်နော်ပြီးတော့အိမ်တော်ပြုတ်ကနေပြီးပြုတ်တော့မပြုတ်ပါလေ။လာမယ့်တရင်ကြောင့်ငါတို့ယူတော့မှာဆိုပြီးတော့တွေ့ရလို့ရှောက်မပြောပါနဲ့။တူတူတိတ်တိတ်နေပါ။ယူအန်နီးမှာအကြောင်းမျိုးကြောင့်လမ်းခွဲလဲရတာမျိုးနော်ချစ်သူအားကိုပြတ်ဆဲသွားတာမျိုးနော်အားလုံးကတိပြီးနေပြီးမယူဖြစ်လို့အဆက်တကွဲဖြစ်ရတာမျိုး။ယောက်ကြလေးရတော့ဘာမှမဖြစ်ဘူးလေ။မိန်းကလေးဆိုရင်တော့ပုံပြီးအဆက်ရတာပေါ့ဗျာ။နော်အဲ့လိုမျိုးတွေဖြစ်တတ်တယ်။နော်အိမ်တော်ကြီးကြောက်သွားလို့ဆိုရင်လည်းအိမ်တော်ကြီးမတရားမှုအပိုင်းလေးတွေ29နှစ်အတွင်းမှာဖြစ်တတ်တယ်လို့ကျွန်တော်တို့ကမြင်ပါရ။နော်အဲ့လိုမျိုးယူကန်နီးမှဖြစ်ကြပြက်ကြတယ်၊ကွဲကြပြဲကြတဲ့အနေအထားမျိုးတွေနော်။မယူပြတ်တော့တဲ့အနေအထားမျိုးတွေကိုဘလို့လူတွေများအောင်ဖြစ်တယ်လဲဆိုတော့မိန်းကလေးတွေအနေနဲ့နှင်းတို့လိုနွယ်တို့လိုနော်၊နွေတို့လိုစသဖြင့်နာငယ်နဲ့စတဲ့မှက်ခေါ်ထားတဲ့နာမည်ရှင်တွေအဲ့လိုနာမည်ရှင်တွေကအသားတွေအရန်ဖြူနေမယ်ဆိုရင်အဲ့ဒီလူတွေကပို့ပြီးအဲ့လိုမျိုးကံကိုခံစားရတတ်ပါတယ်ဗျ။နော်ဒါလေးကိုတော့သိထားပေးပါ။နောက်ပြီးတော့စီးပွားရေးနယ်ပယ်စီးပွားရေးနယ်ပယ်မှာကိုကိုတိုင်ကထုံးတော့ပေါ့မလုံးနိုင်နေဘူးလို့ကျွန်တော်တို့ကတော့မြင်တယ်ထုံးတော့ပေါ့ကိုကိုတန်းကမလုံးနိုင်ဘူးเนาะမိဘတွေဆရာသမားတွေညီကိုမောင်နှမတွေရဲ့အကူအညီတွေကိုအများကြီးယူနေရသေးတယ်လို့ပြောပါတယ်အဓိကကတော့မိဘတွေရဲ့လောင်ရင်အောက်ကနေပဲစူးစမ်းနေရသေးတယ်ကိုလူကိုသားခြုံပြီးတော့ဖောက်ထွက်ပြီးတော့ရှစ်တိုးဆောင်ရွက်ပြီးတော့မလုံးနိုင်သေးဘူးလို့ကျွန်တော်တို့ကတော့မြင်ပါတယ်เนาะတခုခုရဲ့လောင်ရင်ရောက်အထက်လူကြီးကိုမိခိုးနေရတာမျိုး
เนาะมีบ่ามีโคเนี่ยล่ะโหชิงมูตาเนี่ยมีโคเนี่ยล่ะดูโหမျိုးดิอลอผิดแต่เนี่ยเอาโหမျိုးทนทนน้องบ่าวบ่มาผิดดีอยู่เนาะอริยะเนี่ย30อ่ะเนี่ย47 29ปีပြီးတော့อะแต่30อ่ะเนี่ย47ก็တော့ตะแกโกบันบัวโกบันหันเนี่ยโกบันจู้ซ่าหน่ายหมู่ดิตลอดอ้าก้องลาပြီးတော့เราก็เมียนมาตลอดนี้อเส้นปีลาပြီးมิมิโกรันเนี่ยมิมิยูเหยแจ้ล้านจ้องบ่ย่องอ๋อช่องหน่ายပြီးမမိကြီးမှန်းချက်တွေကိုလည်းတစားတစားပြည့်မြအောင်လုပ်နိုင်နေပြီ။နော်မမိလို့ချင်တဲ့မမိဖြစ်ချင်တဲ့ဘဝကိုလည်းပုံဖော်နိုင်ပြီဆိုတဲ့အနေအထားမျိုးရောက်ပါပြီ။ဒါပေမဲ့ကံကတော့မပေးသေးဘူး။ညာဝရိယရဲ့စူးစမ်းရင်စူးစမ်းသလောက်ထွန်းပေါက်နေတယ်လို့ကျွန်တော်တို့ကတော့ပြောလို့ရတယ်။နော်ကံအနေထားတော့မပေးသေးဘူးပေါ့။လောက်တော့လုံနေတယ်ဒါပေမဲ့ထူးခြားခြားကြီးရှေ့ရောက်နေတာမဟုတ်ဘူး။လောက်တလောက်ကတော့ရှေ့ရောက်နေမှာဒီလိုမျိုးပါ။ကြည့်အဲ့တော့ကျွန်တော်တို့41ပြည့်ပြီလို့42ကနေ6242ကနဲ့62เนาะဒီကာလကတော့ကျွန်တော်စနေသားမိတွေကိုကျွန်တော်လေးလာသုံးသက်တဲ့နေရာမှာမွေးစားကနဲ့ဘဝနေဝင်ခြင်းဒီစနေသားမိတွေရဲ့အကောင်းဆုံးအချိန်ကိုပြောပါဆိုရင်42ကနဲ့62ကအကောင်းဆုံးပါအဲ့တော့ကျွန်တော်မိတ်ဆွေစနေသားမိတွေရှိရင်ကျွန်တော်နောက်လေးရှိပါတယ်เนาะ40ကျော်မှဘဝစတယ်ဆိုတာအခြားနေသားမိတွေကိုပြောတာမဟုတ်ဘူးကွာစနေသားမိတွေကိုပြောတာစနေသားမိတွေအသက်42ကနဲ့62အတွင်းကကံရဲ့ဖိမမှုတွေညာရတယ်ကံကပြီးနေပြီပေါ့ဗျာကံကကိုယ့်အဆင်ပြေအောင်လုပ်ပြီးနေပြီကိုကိုယ်တိုင်ငါကညာဝရိယရှိရှိနဲ့ကြိုးစားမယ်เนาะမိမိရဲ့အတွေ့အကြုံတွေကလည်းတစင်အောင်မြင်မှုတွေရအောင်လုပ်နိုင်မယ်ဆိုရင်အလွန်ပဲထွန်းပေါက်အောင်မြင်နိုင်ပါတယ်40ဒီအိမ်နဲ့ချမ်းမပိုင်ကြီးလို့ရှာရေးဒီတသက်တော့အိမ်နဲ့ချမ်းတော့ရအောင်ရပါမလားဆိုပြီးတွေးပုံနေတဲ့စနေသားမိတွေအသက်40ကျော်ကနေစပြီးတော့ပိုင်ဆိုင်မှုတွေနဲ့ပတ်သက်ပြီးရလာတာနော်အခွင့်အရေးတစ်ချိန်မဟုတ်တစ်ချိန်အိမ်ချံဝယ်ဖို့အခွင့်အရေးတွေပေးတာမျိုးတွေကားဝယ်ဖို့မြေဝယ်ဖို့အစသဖြင့်အိုးအိမ်ပိုင်ဆိုင်မှုတွေအများကြီးရနိုင်တဲ့အနေအထားမျိုးတွေကျွန်တော်တို့တွေ့ရတယ်နော်လုပ်ငန်းစီးပွားမှာလည်းနော်အထိုင်ကျပြီးတော့လုပ်ငန်းကြီးတွေအောင်မြင်နေတဲ့အနေအထားမျိုးတွေတွေ့ရတယ်အလုံးမဲကောင်းတယ်လို့ကျွန်တော်တို့ကယူဆတဲ့အချိန်ကာလပါနော်42ကနေ62ကိုတော့စင်သားသေးတွေလည်းကောင်းပါတယ်ဒါဆိုမိမိကိုယ်တိုင်ကိုလည်းရိုးသားသားနဲ့ရိုးကုတ်ကုတ်နဲ့အပျော်ပါမလိုက်စားပတ်နဲ့ကြိုးစားပါလို့ဒီနေရာကနေထက်လောင်းပြောကြင်ပါလေဗျကဲအဲ့ဒါပြီးတော့ကျွန်တော်တို့63ကနေ68ကလာဒီကာလကကြတော့စနေသားသမီးတွေအနေထားနဲ့နည်းနည်းလေးအားနည်းချက်ရှိပါတယ်အားနည်းချက်ရှိရဆိုမိမိရည်ရတာတွေကမဖြစ်လာဘဲနဲ့တက်တက်ဆင်အောင်လွဲရတာမျိုးတွေမိမိရည်မှန်းတာတွေကမပြည့်မြောက်တာမျိုးတွေမိမိလှုပ်ချင်တာကတမျိုးဖြစ်နေတာကတမျိုးဖြစ်တာမျိုးတွေเนาะအသက်ကြီးပိုင်းမှာအထူးအထမကောင်းတာမျိုးတွေဖြစ်ရတာမျိုးတွေကိုယ်အနည်းနာမှာကိုတကယ်ညနိုးချစ်ခင်ရတဲ့သားသမီးတွေမရှိတာမျိုးတွေဒီလိုမျိုးတွေတော့ဖြစ်ရပြန်ရတယ်ဒါပေမဲ့ကျမအနေနဲ့ရောအသက်တော့ကြီးနေပြီဒါပေမဲ့ကိုကိုယ်တိုင်ဆင်ကျင်နေဆိုရင်တော့အညံ့ညီမဟုတ်ဘူးကံကကျမရဲ့ညံ့အောင်မဖန်သေးသေးဘူးလို့ပြောချင်တာပါနော်ကိုကိုယ်တိုင်ဆင်ကျင်မဲ့ဆိုရင်တော်တော်ကောင်းပါသေးတယ်63ကနဲ့68ကအဲ့ဒါကြော်သွားလို့အသက်69ကနဲ့ဘဝနေဝင်ခြင်းကာလအထိရတော့စနေသားသမီးရဲ့ထူးပြိုးဆက်ရမယ့်ကာလပါတွေးတို့စီးတို့တွေးကြိုစတဲ့ပြဒီလိုယောဂမျိုးကြီးအလွန်ပဲဖြစ်လွယ်တယ်မူလရဲ့ဇာတာအရကျွန်တော်တို့အခြားယောဂတွေလည်းဖြစ်နိုင်တယ်ဒါပေမဲ့အလူယောဂမျိုးတွေအထူးသိတာအထူးသဖြင့်လေဖြတ်နိုင်နေတဲ့မှာစနေသားသမီးတွေကအသက်69နှစ်နောက်ပိုင်းမှာအလွန်ပဲတွေ့ရပါတယ်အထူးသတိထားပါနော်စနေသားသမီးတွေနဲ့ကျန်းမာရေးအရင်ဖြစ်ခဲ့တဲ့ယောဂတွေရဲ့ဓာတ်တွေကိုပြန်လည်ခံစားရတာမျိုးတွေဒါမှမဟုတ်ကျွန်တော်အခုပြောခဲ့လို့လူတရတော့အကောင်းကြီးမြဲငါမလီတွေးရလုံးဝတိုးတာမဟုတ်ဘာမှမဖြစ်ဘူးတွေးပေါင်းချိန်ကြည့်တယ်တွေးလို့ဆိုတာငါဒီတက်ရည်ဒီမရှိဘူးဆိုပြီးတော့ကိုယ့်ကိုမာနတက်နေရတဲ့လူရုပ်တရက်လေဖြတ်သွားတာကိုတချမ်းလေဖြတ်သွားတာစသဖြင့်ဒီလိုမျိုးတွေအလွန်ပဲဖြစ်တယ်အဲ့တော့ဂယူးဆိုင်ပါနော်69ကြော်ဝိုင်းရင်ကိုယ့်ကိုယ်ကတွေးပေါင်းလေးချိန်မှာတွင်းညီစည်းလေးပုံမှန်တော့ပါနော်လမ်းလေးလျှောက်ပေးပါမိမိကိုယ်နဲ့စိတ်ချမ်းသာအောင်နေပါတရားဘာဝနာနဲ့မိမိရဲ့စိတ်ကိုငြိမ်းချမ်းအောင်နေပါလို့ကျွန်တော်တို့လည်းပြောချင်ပါတယ်။ဘာသာရေးနဲ့ပတ်သက်ပြီးလုံရင်လုံးတလောက်လည်းထွန်းပေါက်နိုင်တာဖြစ်တဲ့အတွက်အဲ့ဒီကာလတွေမှာစိတ်ငြိမ်းချမ်းရအောင်ရှာဖွေပါတော့စီးပွားရေးလူမှုရေးအခြားဘက်ကိုတိတ်ပြီးခေါင်းထဲမထည့်ပါနဲ့။သားသမီးမြေးမြစ်တွေပေါ်မှာတန်အောင်စင်ကြီးနေတာမျိုးနော်ဒီသားသမီးမြေးမြစ်တွေပေါ်မှာစိတ်ရောက်ပြီးအခြားဘာမှမလုပ်နိုင်တာမျိုးတွေမဖြစ်အောင်ကြိုးစားပါလို့ပြောကြရင်လည်းစနေသားသမီးတွေအတွက်ဘဝတသက်တာကံအလင်းမြေနေတာကိုဒီနေရာမှာနေမယ်နေကုန်ချော့ရပါတယ်စင်တိုင်းမှာအားလုံးပြောရမှာကုသိုလ်လုပ်ရမှာကုသိုလ်တွေးတောကြံစီရမှာကုသိုလ်တွေဖြစ်နိုင်ကြပါစေဗျာ